အားလုံးပဲမင်္ဂလာပါဗုဒ္ဓဘုသားသမီးတွေအတွက်တပတ်ဆန်ကကြမှာကိုဟောကြားပေးမှာပဲဖြစ်ပါတယ်ဗုဒ္ဓဘုသားသမီးတွေအနေနဲ့ပေါ့နော်ဒီတပတ်အတွင်းမှာအတိုက်ခံနေရှင်နေတော့များနေတတ်တဲ့အနေထားဖြစ်တယ်ကိုဘာလို့လို့ကိုအပြည့်မြင်နေတဲ့သူတွေအကောင်းမမြင်နေတဲ့သူတွေများနေတတ်တယ်ပေါ့နော်ပြီးတော့ကြတော့ငါသားဗုဒ္ဓဘုသားသမီးတွေကဒီတပတ်အတွင်းမှာပေါ့နော်စိတ်ဆက်နေတတ်တယ်ပေါ့နော်တခုဆိုအထိမခံတဲ့ကာလအမျိုးအစားလေးဖြစ်တယ်ငွေကြေးအဖြစ်လဲတချို့ငွေကြီးကိစ္စတွေဆိုရင်နော်ပြောပြီးမှရတာမပြောဘဲနဲ့မရတာတစ်ခါပြောနေမရတာနှစ်ခေါက်သုံးခါပြောရတဲ့အနေအထားမျိုးတွေကြုံတွေ့ရတတ်တယ်ပြီးတော့ကြတော့တချို့နေမှာတော့အမွေနဲ့ပတ်သက်ပြီးတော့စကားများရတဲ့ဂိမ်းတွေကြုံတွေ့ရတတ်တယ်ဘုဒ္ဓဘုသားသမီးရဲ့အနေနဲ့တချို့ဘုဒ္ဓဘုသားသမီးတွေအနေနဲ့အမျိုးသမီးတွေအနေနဲ့ပေါ့နော်ဒီတစ်ပတ်အတွင်းမှာကိုဝင်ရှိတတ်တယ်ပေါ့နော်ကိုဝင်ရှိခဲ့ရင်လည်းအကိုဝင်ကကိုယ့်အတွက်အချိုးပေးမဲ့ကလေးမျိုးကိုရတတ်တယ်ဒီကာလအပိုင်းခြားမှာပေါ့နော်ဒီတပတ်အတွင်းမှာဗုဒ္ဓဘုသားသမီးရဲ့အနေနဲ့ပေါ့နော်ဒီတပတ်အတွင်းမှာဘာသာရေးများလုပ်မယ်ဆိုရင်ပို့ပြီးတော့အကျိုးပေးမယ်ပို့ပြီးတော့ထူးထူးခြားခြားအောင်မြင်လိမ့်မယ်အတိုက်ခံနေရှင်တွေကိုကြော်လားနိုင်လိမ့်မယ်ဘာသာရေးများလုပ်ပါမိမိတို့ရဲ့သက်ဆိုင်ရာဘာသာရေးကိုပေါ့နော်များသက်လုပ်ပါပြီးတော့ကြတော့ဒီတပတ်လုံးပေါ့နော်ကောင်းတဲ့တခြင်းကိုပဲနားထားမှာကောင်းတဲ့အတန်ကိုပဲပြောမယ်ကောင်းတဲ့စကားကိုပဲပြောမယ်ဆိုရင်ဒီတပတ်အတွင်းမိမိရဲ့ကံကတိတိတတ်တက်လာမှာပဲဖြစ်တယ်ဒီတပတ်အတွင်းဗုဒ္ဓဘုရားသမီးတွေအဆင်ပြေအောင်ပြုလုပ်ရမယ့်ရည်တွေနော်ကံကောင်းအောင်ပြုလုပ်ရမယ့်ရည်တွေကတော့ဖះကိုခေါင်းလောင်းလူတာမျိုးသို့မဟုတ်ခေါင်းလောင်းထိုးပြီးတော့နော်ကိုပြုကုစုံတွေကိုပေါ့နော်ခေါင်းလောင်းထိုးပြီးတော့အများဝေတာမျိုးပြုလုပ်ပေးမယ်ဆိုရင်တိတိတတ်ကံနေကောင်းမှုစေပြီးတော့တိတိတတ်အဆင်ပြေစီမှာပဲဖြစ်တာတော့မင်းများခြင်းနဲ့ဘေးတွေမင်းများခြင်းနဲ့ဆိုရင်ဘိုင်ဖန်နံမတ်3940တင်က363926ကိုမင်းများနိုင်ပါတယ်အားလုံးပဲဆက်ဆက်ရရဆင်ပြေကြပါစေ